ဟုတ်ကဲ့ခိုင်းချင်းမှရက်ထားတဲ့ကားကိုလက်လက်ဖို့ပြီးခေါ်ခဲ့တာအခုကားရမလားပဲဒီညာလာတော့ဘော ရွှေဝဲတုံးကတဲ့ဆိုင်ရှင်းမှာရက်ထားတဲ့ကားကိုလက်နဲ့ပုတ်ပြီးခေါ်ခဲ့တာတဲ့နှစ်ဘိန်းတော့လိုသွားတာပေါ့မှန်လေးချက်ပုတ်ရမှာအဲ့ဒါမှလေးဘိန်းလိုရအောင်ပဲရမလဲကပောင်းလို့လေးချက်လက်နဲ့ရိုက်ခဲ့တယ်ချစ်တော့ကားတီပတ်ဖို့နဲ့ဆက်ရခဲ့ပြီလေတက္ကသ